မမရဲ့တတလုံးကမမဖြစ်ချင်ခဲ့တဲ့သူမမတန်နိုင်အဲ့လိုအလုပ်လေးလုပ်ပြီးပဲနေနေခြင်းနဲ့စိတ်ဆန္ဒလေးရရှိတဲ့သူအဲ့တော့ဒါပေမဲ့မမရဲ့ဝါသနာအရာမအနုပညာလုပ်ရလုပ်တယ်မမအနုပညာလေးလည်းပျော်ဝင်တယ်အဓိကတော့ဖခင်မအိုလူတွေနဲ့လူတွေချစ်တဲ့အနေထားလေးတစ်ခုပြောင်းဖန်တီးလိုက်တော့မမလုပ်တဲ့အခါနည်းနည်းလေးပို့ထိရောက်တာပေါ့နော်အဲ့ဒီတော့မမကိုတုံးချတာလေးမှာပေါ့နော်အဲ့တော့မ
ဒီနေ့ကျွန်တော်တို့ကတော့မမအသက်40ကျော်50ရွယ်လောက်ကျလို့ရှိရင်မမဘသူ့ကိုမမပူရတော့တဲ့အချိန်ပေါ့ဘသူ့ကိုမမခုံးမမမတာဝန်နေပါမမထမ်းတာတဲ့အချိန်နေကြရင်မမအဲ့အကျိုးပြုလုပ်ငန်းနေလည်းပဲမမဘဝမှာမမဘဝနေဝင်စိတ်လေးဖြစ်သွားခြင်းလေအဲ့တော့မမကတော့အဲ့လိုအနေနဲ့ခံယူရလဲစိတ်တယ်အဲ့လိုအနေနဲ့မမကိုမြင်ရင်လဲမမပျော်တယ်ပြီးတိဖြစ်တယ်မမတင်တာပဲအနုပညာရှင်နေဖြစ်လာပြီဆိုလ
ဒီလိုကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာဆိုရင်မမဘယ်ဟာလဲ ສໍາລົງຫນັງແຮງເດດີໂລຈ້າມາຍິນະປະຕັດແຕ່ກິສສາລີ້ດີມາສູ່ຍິນມະມະເບຍາລີ້ບໍ່ຜິດປະເສບໍເນາະມະມະອ້າຍິນອ້າດລູລີ້ມະມະຍິນອະນຸປິນຍາອ້າລີ້ນະປາວິນໄວ້ຍາຍິນມະມະຍິນປິນຍາອ້າລີ້ນະປາວິນໄວ້ຍາຍິນຍາດລູລົກແດບໍເນາະອັນນັ້ນອະນຸປິນຍາທະມາດີຫຍາລົງຫນາຍິນລົກຫນາຍິນດລູລົກແດຍິນລົກແດດລູအဲ့ဒါလေးကိုအဲ့ဒီလက်နယ်လေးကိုကောင်းတဲ့ဘက်ကအတုံးချနိုင်ပုံပဲမမတို့ရကြိုးစားရတာပေါ့နော်ဒီဇင်မာထဲမှာတော့ပွဲရာဒီဆိုပွဲတွေစရိုက်ဆိုလို့ရှိရဲဒီကြားထဲမှာကြော်ညာကကြော်ညာသုံးခုရိုက်ဖို့ရှိပါတယ် သမီးလေးတော့မပါဘူးကိုကြီးပါတယ်မင်းသမီးလေးရေမပါဘူးပြီးတော့ပွဲလေးတက်ဖို့ရှိရပါတော့ဟာဟာဒီကစီးရီးတင်တင်ပြီးတော့ဘောနာဘောဒီဖီနီသမားအဲ့ဒါကတော့လေမတို့ညိနိုင်နေတော့အဓိကဟောအမ်တီဗီရိုက်ကူးရေးလေးကတော့ဇန်နဝါရီထဲမှာနှစ်ပုတ်ရှိမယ်မတို့ကတိအယ်ဘမ်နဲ့ကငိုတချင်းလေးရရိုက်ဖြစ်မယ်ပြီးွားလို့ရှိရင်ထပ်တူရိုက်ဖြစ်မလားအမင်းမျက်လုံးလေးမိတ်ကရိုက်ဖြစ်မလားမသိဘူးပေါ့နော်မ
င်နေရပါတော့မမကကျတော့လေဟိုအရင်ခေတ်ကခွေးလေးထုတ်ခဲ့တဲ့သူတွေဆိုတော့လေမမတို့ကတော့အဲ့လို album ကိုထွက်တယ်အဲ album တစ်ခုလုံးချာမှာအာရပါရကြီးကြည့်ပြီးအာရပါရကြီးအားပေးရတယ်အဲ့ဒီအရသာကြီးကိုပိုကြိုက်တယ်ပေါ့နော်အဲ့လိုလေးလဲပိုလှုပ်ချင်တယ်ပေါ့ဒါပေမဲ့ဒီခွေးလေးကတော့ FG ကFGR production က FGR ဆိုတော့ FG သဘောပေါ့ဟုတ်ကဲ့ပါအေးချလာတဲ့ December Sweet December လေးမှာမမတို့အဲအားလုံးပဲစိတ်ချမ်းသာပါစေကိုယ်ချမ်းသာပါစေမေတ္တာတရားတွေနဲ့ပြေဝရတဲ့အတွေးတွေအပြောတွေလှူဆောင်ချက်တွေနဲ့တူကိုတူကောင်းခြင်းဆောင်မပြီးတော့အာကောင်းခြင်းအဖြစ်မဲ့ဖေးမကူညီနိုင်ကြပါစေလို့မမဆုတောင်းမိပါတယ် Thank you ပါ